မင်္ဂလာပါဆယ်လီပရိသတ်ကြီးရေဒီကနေ့မှာတော့ယုတ်တရက်လက်ထပ်လိုက်ရတဲ့ပိုင်းတခွန်နဲ့မိုဟေကိုရိုးရဲ့အကြောင်းကိုတိစပ်ပေးတော့မှာပဲဖြစ်ပါတယ်ရှင်မင်းသမီးမိုဟေကိုကတော့မြန်မာနိုင်ငံရဲ့ထိပ်တန်းမင်းသမီးတအုပ်ဖြစ်ပြီးတော့ရုပ်ရည်ချုံပေါ်ပြီးလပလောနာကြောင့်ပရိသတ်တရအပေးမှုကိုအခိုင်အမာရရှိခဲ့တဲ့သူတစ်ယောက်ပါသူမဟာအောင်မြင်မှုကိုဆယ်စုနှစ်တခုတိုင်အောင်ထိန
ဆိုလက်တခုပဲနော်ဆိုပြီးတော့သူမရဲ့Facebook ဆောင်မျက်နှာပေါ်မှာအခုလိုပဲတင်ထားခဲ့ပါတယ်ဒါပြီးတော့မြန်မာနိုင်ငံရဲ့အချမ်းသာဆုံးအမျိုးသမီးတက်လက်လေးဖြစ်နေပြန်ပါလေမိသားပိုင်တခုဟာဆိုရင်လည်းမြန်မာနိုင်ငံသားမကကပ္ပတီထိုးပေါင်းနိုင်ခဲ့ပြီးတော့အောင်မြင်ကြောကြားနေတဲ့သူတယောက်ပဲဖြစ်ပါတယ်သူရဲ့ဝင်ငွေဟာဆိုရင်လည်းကြောက်ခမန်းလေးလေးပါပဲနော် သူဟာကမ္ဘောဒီးယားထိုင်းလာအိုအစာရှိတဲ့နိုင်ငံတွေမှာသွားပြီးတော့ဒေါ်လာတန်းချီတန်ဇက်ကားတွေကိုသာရိုက်ကူးနေတာပဲဖြစ်ပါတယ်ဒီကနေ့မှာတော့တနင်္ဂနွေလအန်အောင်သွားရတဲ့ကိစ္စကြီးကိုပိုင်းနှကုံကသူ့ရဲ့ဆိုရှယ်မီဒီယာပေါ်မှာတင်လာခဲ့ပါတယ်အဲဒါကတော့မိုဟေကိုကိုတက်တွဲပြီးတော့ကိုမျက်နှာသက်မိုးထားရတဲ့မိန်ကလေးတစ်ယောက်ရဲ့ချက်တရေကိုငင်းမိုးရတဲ့အချိန်ဆိုပြီးတော့လက်ထပ်
ဒီနေ့ပတ်သက်တဲ့ရထင်မြင်ချက်လေးကိုပြောပြပေးပါအောင်နော်။ဗီဒီယိုလေးကိုစောင့်နေနားဆင်ပေးလို့အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။